သာသနာတော်နှစ်2558နှစ်ကောဇာတက္ကရာ1386ခုနှစ်သီတင်းကျွတ်လဆန်း9ရက်2014ခုနှစ်စက်တင်ဘာလ30ရက်စကိုင်းတိုင်းဒေသကြီးမိုးရွာမြို့ရွှေစည်းကုံသာသနာ့ဗိမာန်တော်ကြီးအတွင်းဆင်းကျင်းပပြုလုပ်အပ်သည့်အထူးဓမ္မသဘင်အခမ်းအနား၌စကိုင်းတိုင်းဒေသကြီးဝန်ကြီးချုပ်ဦးသာအေးစနိတော်ဝေခိုင်အေးရိပ်ဝေမိသားစုတို့၏အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောစိတ်ဓာတ်ပြောညံ့သူနှင့်စိတ်ဓာတ်ကြံ့ခိုင်သူအကြောင်းတရားဒေသနာတော်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရှင်ဘုန်းတော်သခင်ရှင်တော်မြတ်ဖရာ၏မဟာကရုဏာကုံကိုအာယုပြုကာတိကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်ဆိုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပ္ပကောတိဟိပိယပမေယံကာလံကရွန်တော်တိဒုက္ခရာနိခေရံကတောလောကဟိတယာနာထောနမောမာကာရုဏိကတတတယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဗျာသည်ကပ္ပကောတိဟိပိဂရေကဘာအရေးအတွက်သင်္ချာတို့ဖြင့်တော်လဲအပေမေယံရည်တွေတိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလလေးအသည်ချေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဟိတယတတလောကဤအကျိုးစီးပွားအလုံးငါအတိဒုက္ခရဏိဥ္စာအသက်ချေလက်အင်္ဂါမေတ္တာကြီးမှသမိတာနှင့်တထာဇနီဆွန်ခြင်းကြီးဟုစေတိထဝေ50အစုအလုံးခဲရသောမူလို့ကိုကရွန်တော်ဘုရားဖြစ်ရည်တန်ကျိုးကုတ်အထုတော်မူရသည်ဖြစ်၍ခေရန်လက်ချေပြလုံးအသက်ဆုံးရဲ့နှလုံးစိတ်ဝံကိုရောဤပင်မှန်ခြင်းတို့ကတောဘဝတဏ္ဍစိတ်ဖများစွာရောက်တော်မူကြရရှာလိမ့်မည်မဟာကရုဏီကတတ္တဝါများရင်ဝေသာကဲ့သို့တနာချစ်ခင်မဟာကရုဏာဆင်းဖြစ်တော်မူသောတသနာတသဝိနည်းများစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသည်ဖြင့်နာထမြညာထိုရှင်တော်မြတ်ဗျာနမောယုတိပြောင်းပြောမှန်ကိုလျော်၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းစိတ်ဓာတ်ပြောညံ့သူနဲ့စိတ်ဓာတ်ကြံ့ခိုင်သူရသော်ဘုရားရဲ့အဆုံးအမယုံကြည်အားကိုရလို့ကြတဲ့ဘုရားဘာသာဝင်သူတော်စင်တွေရသော်ဘုရားကစိတ်ကိုဗဟုပြုပြီးတော့ဆုံးမဩဝါဒပေးလို့ရှိတယ်အရာရာမှာစိတ်ဓာတ်ဟာမတ္တမအရေးကြီးဒါကြောင့်မို့စိတ်ဓာတ်နဲ့လောကမှာရှိတဲ့လူတွေကိုခွဲခြားပြီးတော့ကြည့်လိုက်တဲ့အခါမှာစိတ်ဓာတ်ပြောညံ့သူနဲ့စိတ်ဓာတ်ကြံ့ခိုင်သူလို့ဒီလိုနှမျိုးခွဲခြားလို့ရတယ်စိတ်ဓာတ်ပြောညံ့တဲ့ပုဂ္ဂိုလ်ဟာအရာရာမှာအောင်မြင်မှုကိုရမယ့်ပုဂ္ဂိုလ်မဟုတ်ဘူးရုပ်ပိုင်းဆိုင်ရာပြောညံ့မှုနဲ့မသက်ဆိုင်ပဲနဲ့စိတ်ဓာတ်ပြောညံ့နေပဲဆိုလို့ရှိရင်တော့အောင်မြင်မှုမရနိုင်တဲ့ပုဂ္ဂိုလ်မျိုးလောကမှာကြာဆုံးခြင်းဖြင့်အဆုံးသတ်သွားတဲ့ပုဂ္ဂိုလ်မျိုးဖြစ်နိုင်တယ်။ဘယ်ကိစ္စမှာပဲဖြစ်ဖြစ်စိတ်ဓာတ်ပြောညံ့နေခြင်းဟာကောင်းတဲ့အသွင်သဏ္ဍာန်မရှိဘူး။ဒါကြောင့်စိတ်ဓာတ်ကိုကြံ့ခိုင်အောင်ကြိုးစား ။
ဘာသာရေးကိစ္စမှာမြတ်စွာဘုရားရဲ့အဆုံးအမမှာဘုရားရဲ့အဆုံးအမတိုင်းလိုက်နာကျင့်ကြံကြိုးကုပ်အားထုတ်တဲ့ဤစနစ်တွေဆိုပါစို့သမထကျင့်စဉ်ကိုကျင့်တာပဲဖြစ်ဖြစ်ဝိပဿနာကျင့်စဉ်ကိုကျင့်တာပဲဖြစ်ဖြစ်စိတ်ဓာတ်ကြံ့ခိုင်အောင်ကျင့်တာပဲဖြစ်တယ်စိတ်ဓာတ်ကြံ့ခိုင်မှုကိုရစေတတ်တဲ့အကျင့်တွေလုံးဝစိတ်ဓာတ်ကြံ့ခိုင်သွားတဲ့ပုဂ္ဂိုလ်ဟာဉာဏ်နာပုဂ္ဂိုလ်ပဲစိတ်ဓာတ်အပြောဉာဏ်ဆုံးပုဂ္ဂိုလ်ကတော့ပုထုဇဉ်ပုဂ္ဂိုလ်တွေဟာစိတ်ဓာတ်ပြောဉာဏ်ဉာဏ်နာဖြစ်သွားပြီဆိုလို့ရှိရင်တော့စိတ်ဓာတ်ရဲ့ကြံ့ခိုင်မှုကအစွမ်းကုန်အထွတ်ထိပ်ကိုရောက်သွားပြီဒါကြောင့်မို့ဘုန်းကြီးတို့တွေစိတ်ဓာတ်ပြောဉာဏ်သူမဖြစ်ဖို့စိတ်ဓာတ်ကြံ့ခိုင်မှုဖြစ်အောင်မိမိရဲ့စိတ်ကိုလေ့ကျင့်ပြီးတော့မြတ်စွာဘုရားအဆုံးအမတိုင်းလိုက်နာဆောင်ရွက်ဖို့တန်တရားခရီးထဲမှာဘဝခရီးကိုရှောင်လန်းနေကြတဲ့ပုဂ္ဂိုလ်တိုင်းဟာစိတ်ဓာတ်ပြောဉာဏ်တဲ့ပုဂ္ဂိုလ်ဒီအောက်တန်းနောက်တန်းရောက်သွားသလိုပဲစိတ်ဓာတ်ကြံ့ခိုင်တဲ့ပုဂ္ဂိုလ်တွေကြတော့ထက်တန်းကိုရောက်စီးပွားရေးကိစ္စမှာပဲဖြစ်ဖြစ်နိုင်ငံရေးကိစ္စမှာပဲဖြစ်ဖြစ်လူမှုရေးကိစ္စမှာပဲဖြစ်ဖြစ်ညီသည့်ကိစ္စမျိုးကိုဆောင်ရွက်လောကမှာစိတ်ဓာတ်ပြောဉာဏ်တဲ့ပုဂ္ဂိုလ်များမှာအောက်တန်းရောက်သွားတယ်ဒါကြောင့်စိတ်ဓာတ်ကြံ့ခိုင်အောင်လေ့ကျင့်ရမယ်မြတ်စွာဘုရားရဲ့အဆုံးအမတွေဟာလက်တွေ့အမတန်မှကြာပြီးတော့လက်ရှိဘဝကြီးပွားတိုးတက်ရေးအတွက်ဥတည်ချက်ထားသလိုဒီဘဝရဲ့အခြားမဲ့နောင်ဘဝလို့ဆိုတဲ့အနိကဘဝအတွက်လည်းပဲကောင်းကျိုးချမ်းသာကိုဖြစ်ပွားစေတတ်တဲ့ဤစနစ်တွေကိုပေးတာဖြစ်တယ်ဒီဘဝလည်းအကျိုးရှိရမယ်နောင်ဘဝလည်းအကျိုးရှိရမယ်နောက်ဆုံးမှာဘယ်ဘဝမှာမကောင်းဘူးဘဝကလွတ်ချင်တယ်ဆိုလို့ရှိရင်လည်းစိတ်ဓာတ်ကြံ့ခိုင်မှုကိုခြေပြုပြီးတော့ဤစနစ်တွေနဲ့ဆောင်ရွက်လုပ်ကိုင်ပြီးတော့သွားနိုင်တယ်ဒါကြောင့်မို့ဒီနေ့ခေတ်ပြောနေတဲ့ကမ္မထအထုတ်တယ်ကမ္မထထိုင်တယ် meditation လုပ်တယ်ဆိုတာလေအဓိကကတော့စိတ်ဓာတ်ကြံ့ခိုင်အောင်ပြုလုပ်ခြင်းပဲဖြစ်တယ်စိတ်ဓာတ်ကြံ့ခိုင်အောင်မဖြစ်လာဘူးဆိုရင်ကိုလုပ်တဲ့အလုပ်ဟာမှားရင်းနေသေးတယ်လူတွေရဲ့စိတ်ဓာတ်ဟာကြံ့ခိုင်မှုရှိတယ်ဘယ်ဘက်ကစမ်းလောကရန်ဆိုတဲ့ဘုံတိုင်းတွေနဲ့ကြုံတဲ့အခါလူတွေရဲ့စိတ်ဓာတ်တွေဟာရင်းရိုင်ပြီးတော့သွားတယ်ဉာဏ်နာပုဂ္ဂိုလ်တွေရဲ့စိတ်ကြတော့အဲ့လိုရင်းရိုင်သွားတာမျိုးလုံးဝမရှိတော့ဘူးသေလောယထာဧကခနောဝါတေနနသမေရတိကြောက်သားပဂတိပြီးတဲ့တောင်ကြီးဟာဘလောက်ကြီးမားတဲ့ကျဉ်းထန်တဲ့မုန်တိုင်းကြီးပဲတိုက်လှုပ်ရှားသွားတယ်လို့ရွေ့သွားတယ်လို့မရှိနိုင်ထို့တူပဲယန္နာပုဂ္ဂိုလ်ရဲ့စိတ်ဟာလောကရန်ပုံတိုင်းနေဘယ်လိုပဲတိုက်ခတ်ရွေ့ရှားသွားတယ်ရိမ့်ရိုင်သွားတယ်ဆိုတာမရှိဘူးလှုပ်ရှားရိမ့်ရိုင်သွားတယ်ဆိုတာဘာပြောတာလဲလောကရဲ့သဘာဝကိုလောကဓမ္မလောကရန်လို့ခေါ်တာလောကမှာကြုံတွေ့နိုင်တဲ့သဘာဝဇာတုဂုဏ်သိစိစိတ်ဥစ္စာရတဲ့အခါရှိတယ်လို့မရတဲ့အခါရှိအချမ်းရအကျော်ဆုံးရှိတဲ့အခါရှိတယ်လို့မရှိတဲ့အခါမှာလည်းရှိတယ်ချီးမွမ်းခံရတဲ့အခါရှိတယ်လို့ကဲ့ရဲ့ခံရတာလည်းရှိတယ်ချမ်းသာဒုက္ခနဲ့ကြုံတွေ့ရတဲ့အခါမျိုးရှိတယ်လို့ဆင်းရဲဒုက္ခနဲ့ကြုံတွေ့ရတဲ့အခါမျိုးလည်းရှိတယ်လောကရဲ့မတည်ငြိမ်တဲ့သဘာဝအရာလူတွေဟာနှိမ့်တုံမြင့်တုံလို့ဆိုရင်အခြေအနေမျိုးကိုကြုံတွေ့ခံစားကြအဲ့ဒါလို့ကြုံတွေ့ခံစားကြတဲ့အခါစိတ်ဓာတ်ပြော့ညံ့တဲ့ပုဂ္ဂိုလ်တွေကြတော့ပါဖြစ်သွားတယ်မကောင်းတဲ့လောကရန်နဲ့တွေ့ကြုံသွားလို့ရှိရင်စိတ်ဓာတ်တွေကျဆင်းပြီးတော့နောက်ဆုံးပါကိုယ့်ကိုယ်တတ်သိခြင်းဆိုတာနဲ့အဆုံးသတ်သွားအေးကောင်းတဲ့လောကရန်တွေနဲ့တွေ့တဲ့အခါမှာလဲ
လူတွေဟာတက်ကြွမောက်မာပြီးတော့ဘဝင်မြင့်သွားတတ်ကြသေးတယ်ဒါကြောင့်မို့ကောင်းတာလည်းပဲကြုံကြုံမကောင်းတာလည်းပဲဆုံးဆုံးမိမိစိတ်ဓာတ်ဟာရဲရဲလှုပ်ရှားခြင်းမရှိပဲပဂတိအနေထားမျိုးရအောင်လေ့ကျင့်ပေးတဲ့နည်းစနစ်ကိုဘာဝနာလို့ခေါ်တာပဲဘာဝနာဆိုတာတတိတရားတွေတိုးပွားလာအောင်ပညာတရားတွေတိုးပွားလာအောင်သမာဓိစွမ်းအားတွေတက်လာအောင်လေ့ကျင့်ပေးတဲ့သဘောအဲ့ဒါလို့လေ့ကျင့်ပေးမှုသည်လောကရန်ကိုခိုင်ခန့်လောကရန်ရဲ့သဘာဝတွေကြောင့်လှုပ်ရှားရဲရဲမှုမရှိအောင်ကြန့်ခိုင်တဲ့စိတ်ဓာတ်ကိုရရှိစေနိုင်တယ်လို့အဲ့တော့ဘုရားဗတ္တဝင်သူတဲ့စိတ်ရဲ့စိတ်ဓာတ်ကြန့်ခိုင်မှုလိုအပ်တယ်ပြောညံ့တဲ့ပုဂ္ဂိုလ်မျိုးမဖြစ်စေရဘူးစိတ်ဓာတ်ပြောညံ့တဲ့ပုဂ္ဂိုလ်မျိုးသည်လောကီကိစ္စမှာလည်းအောင်မြင်မှာမဟုတ်ဘူးလောကုတ္တရာဘဝလွတ်မြောက်ရေးကိစ္စမှာလည်းပဲရှုံးညင်းတဲ့ရင်ဆိုင်ရမယ့်ပုဂ္ဂိုလ်သာဖြစ်တယ်အရာရာမှာစိတ်ဓာတ်ပြောညံ့တဲ့ပုဂ္ဂိုလ်ဟာအရှုံးနဲ့သာရင်ဆိုင်ရတယ်အဲ့ဒါမျိုးမဖြစ်အောင်ဘုန်းကြီးတို့တွေစိတ်ဓာတ်ကြန့်ခိုင်အောင်လေ့ကျင့်ရမယ်အဲ့ဒီစိတ်ဓာတ်ကြန့်ခိုင်မှုကိုဖြစ်စေတတ်တဲ့အကြောင်းတွေကအကျဉ်းချုပ်ပြောရင်မြတ်စွာဘုရားရဲ့အဆင့်3ဆင့်နဲ့လေ့ကျင့်တဲ့စနစ်ပဲဖြစ်တယ်နံပါတ်1ကကိုယ်ချင်းတရားကောင်းအောင်လေ့ကျင့်ရကိုယ်ချင်းတရားကောင်းလို့ရှိရင်အာကိုယ်တစ်ခုဖြစ်လာပြီးတော့စိတ်ဓာတ်ကြန့်ခိုင်တယ်ကိုယ်ချင်းတရားပြည့်ပြားသွားတဲ့ပုဂ္ဂိုလ်ဟာစိတ်ဓာတ်ကိုပြောင်းညံ့သွားစေတယ်ကိုယ်ချင်းတရားပြည့်ပြားမှုသည်စိတ်ဓာတ်ကိုအားပြော့သေးသိမ်သွားစေတယ်ငါမဟုတ်တာလုပ်တာပဲဆိုပြီးတော့လူရဲ့စိတ်ထဲမှာသူများတွေကကိုယ်အကြောင်းမသိတော့လည်းပဲကိုယ်အကြောင်းသိနေတော့အရေးမဲကြီးတို့ကိုယ်ကိုချင်းချောင်းနေတယ်လို့ဖြစ်ပြီးစိတ်ဓာတ်ဟာတုံလုံးချောက်ချားနေတတ်တယ်ဒါကြောင့်မို့မြတ်စွာဘုရားကိုချင်းသီလနဲ့ပြည့်စုံအောင်ကြိုးစားအထောက်အမယ်ကိုချင်းသီလရှိတဲ့ပုဂ္ဂိုလ်ဟာစိတ်ဓာတ်ကြံ့ခိုင်မှုကိုရနိုင်ဘလောက်ပဲအဆိုးနဲ့ကြုံငါမှအာကိုးစရာသီလရှိတယ်ငါကိုချင်းတရားကြီးကောင်းတယ်မဟုတ်တာမပြောဘူးမမှန်တာမလုပ်ဘူးလို့ဆိုတဲ့အာကိုးလောက်တဲ့ကိုချင်းသီလရှိထားတဲ့ပုဂ္ဂိုလ်ရဲ့စိတ်ဓာတ်ကြံ့ခိုင်တယ်ပေါ့ဘယ်လိုပဲအခက်ခဲတွေနဲ့ကြုံဒီပုဂ္ဂိုလ်မျိုးရဲ့စိတ်ဓာတ်ရိမ့်ရိုင်သွားတာမျိုးရှိနိုင်ဘူးတဲ့ဒါကြောင့်မို့သီလဆိုတာနဲ့ကိုယ့်ရဲ့စိတ်ဓာတ်ကြံ့ခိုင်အောင်လေ့ကျင့်ပေးဖို့လိုအပ်တယ်ပေါ့နောက်တစ်ခုသမာဓိဆိုတာလည်းစိတ်ဓာတ်ကြံ့ခိုင်အောင်လေ့ကျင့်ပေးရဖြစ်တယ်သမာဓိဆိုတာအာယုတစ်ခုရဲ့ပုံမှာစိတ်ကိုထားနိုင်တဲ့စွမ်းရည်တတ်တယ်ဖို့တွေးဒီတွေစိတ်တွေခြောက်ခြားပြီးတော့စိတ်တွေပြန့်လွင့်နေတဲ့အနေအထားတစ်ခုဒီမိမိရဲ့စိတ်ဓာတ်ကိုပြောင်းညံ့သွားစေတယ်အာယုတစ်ခုရဲ့ပုံမှာစူးစိုက်ထားနိုင်တဲ့စိတ်ဓာတ်အရာရာကိုဆုံးဖြတ်နိုင်ပြီးတော့ကြန့်ခိုင်ပြီးတော့အင်အားကောင်းတဲ့စိတ်ဓာတ်စွတ်စီးရှိလို့ရှိရင်ဘယ်အရာပဲဖြစ်ဖြစ်အင်အားရှိတယ်လို့ပြောတာပေါ့နော် unity is strength လို့ပြောကြတာလေ unity ဖြစ်နေလို့ရှိရင်အားရှိတယ်လို့ဆိုတာစိတ်ပါလဲထို့တူပဲစိတ်ကလည်း unity ဖြစ်နေဖို့လို့သမာဓိဆိုတာ unity ဖြစ်နေတဲ့သဘော unity မဖြစ်ဘဲနဲ့ diversity ဖြစ်နေပဲဆိုရင်စိတ်ဟာပြောင်းညံ့သွားတာပဲထို့တူပဲလူတွေရဲ့အဖွဲ့အစည်းမှာလည်းပဲထို့တူလူတွေရဲ့အဖွဲ့အစည်းမှာ unity ရှိနေလို့ရှိရင်စီလုံးခိုင်မာနေတဲ့အခါမှာအင်အားပြည့်တာအဲ့ဒီလိုမဟုတ်ဘဲနဲ့တယောက်တစ်မျိုး diversity ဖြစ်နေပြီဆိုလို့ရှိရင်တော့ပြောညံ့သွားမှာဒါသဘာဝစိတ်ဓာတ်မှာလည်းပဲ unity ဖြစ်မှစိတ်ရဲ့ unity ဆိုဒီမှာသမာဓိစွမ်းအားကိုပဲဆိုလိုတာအာယုတစ်ခုတည်းပေါ်မှာစိတ်တွေကိုစုစည်းထားနိုင်လိုက်ပြီဆိုလို့ရှိရင်ဘယ်လိုလောကရန်မျိုးနဲ့ရင်ဆိုင်ရအဲ့ဒီပုဂ္ဂိုလ်ရဲ့ကြံ့ခိုင်တဲ့စိတ်ဓာတ်ထင်ထင်ရှားရှားကြီးဖြစ်ပေါ်လာရဲရဲခြင်းမရှိဘူးရွေရှားခြင်းမရှိဘူးကြံ့ခိုင်သွားတယ်ဒီလိုဆိုရတယ်ဒါကြောင့်မို့မိမိရဲ့စိတ်ဓာတ်ကြံ့ခိုင်ဖို့အတွက်သမာဓိစွမ်းအားနဲ့လည်းလေ့ကျင့်ပြီးတော့ပေးရတယ်နောက်တစ်ခုအရေးကြီးဆုံးကတော့ဘာလဲဆင်ခြင်တုံတရားလို့ဆိုတဲ့အသိပညာပဲအသိပညာရှိတဲ့ပုဂ္ဂိုလ်ကအကောင်းနဲ့တွေ့အဆိုးနဲ့တွေ့အကောင်းတွေ့လဲစဉ်းစားတယ်အဆိုးနဲ့တွေ့လဲစဉ်းစားတယ်
အယံမဲ့စိတ်လှုပ်ရှားခြင်းမပြုဘူးကောင်းတာဆိုတာဝေဖန်ဆန်းစစ်ပြီးတော့မှလက်ခံတဲ့ရင်လက်ခံတယ်ပယ်တဲ့ရင်ပယ်အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ဟာအရာရာကိုရွေးချယ်ပြီးတော့လှုပ်တဲ့နာနဲ့မလှုပ်တဲ့နာတွေးတဲ့နာမတွေးတဲ့နာအများအားခွဲခြားပြီးတော့သိတာဖြစ်တယ်အဲ့ဒါကြောင့်မလို့ပညာကတော့အရာရာမှာအဆုံးဖြတ်ပေးပြီးတော့လွှမ်းမိုးချုပ်ကိုင်ထားတာဖြစ်သောကြောင့်အသိပညာရှိတဲ့ပုဂ္ဂိုလ်ရဲ့စိတ်ဓာတ်ဟာအများအားကြံ့ခိုင်မှုရှိတယ်ဒီလိုဆိုတာပေါ့နော်ဒါကြောင့်မလို့သီလနဲ့စိတ်ဓာတ်ကြံ့ခိုင်အောင်လေ့ကျင့်ရမယ်တမာရီနဲ့စိတ်ဓာတ်ကြံ့ခိုင်အောင်လေ့ကျင့်ရမယ်ပညာရအောင်စီကူအထုတ်ခြင်းဖြင့်စိတ်ဓာတ်ကြံ့ခိုင်အောင်ကြည့်လေပညာတတ်သူနဲ့မတတ်သူစိတ်ဓာတ်ဘယ်သူကပိုကြံ့ခိုင်မလို့ဆိုစဉ်းစားကြည့်ပညာတတ်တဲ့ပုဂ္ဂိုလ်ကငါမှပညာရှိတယ်ငါဘာမဆိုလုံးတတ်တယ်ငါဘာမဆိုသိတယ်လို့ဆိုတဲ့ပုဂ္ဂိုလ်တယောက်ဘလောက်အခက်အခဲတွေတွေ့သူပညာအကိုနဲ့သူစိတ်ဓာတ်ကြံ့ခိုင်နေဘူးအဲ့ဒီလိုမဟုတ်ဘဲနဲ့ပညာမရှိဘူးအရာရာမှမသိဘူးဆိုတဲ့ပုဂ္ဂိုလ်ဟာပြော့ညံ့ပြီးတော့ကိုယ့်ကိုသိငယ်တဲ့စိတ်ဓာတ်တွေမွေးပြီးတော့စိတ်ဓာတ်ဟာပြော့ညံ့တာဖြစ်သွားတော့ကြောင့်အောင်မြင်မှုကိုမရနိုင်ဘူးတဲ့ဒါကြောင့်စိတ်ဓာတ်ပြော့ညံ့လို့မဖြစ်အောင်ဘုန်းကြီးတို့တွေကြိုးစားပြီးတော့စိတ်ဓာတ်ကြံ့ခိုင်လို့ဖြစ်အောင်လေ့ကျင့်အဲ့တော့မြတ်စွာဘုရားရဲ့အဆုံးအမဆိုတာသူများကိုယုံကြည်အားကိုးရတဲ့အဆုံးအမမျိုးမဟုတ်ဘူးဘာသာတရားတွေလောကမှာနှိုင်းယှဉ်ပြီးတော့ကြည့်လိုက်တစ်စိတ်တစ်စောင်းနဲ့လောကမှာရှိတဲ့မြတ်ဘာသာတရားတွေကိုနော်လေ့လာအကဲခတ်ပြီးကြည့်မယ်ဆိုလို့ရှိရင်အများစုကဘာလို့ဆိုနတ်ကိုးကွယ်တဲ့ဘာသာတွေကြည့်တယ်နတ်ဆိုဒီမှာမြေပြင်ကနတ်နဲ့ကောင်းကင်ကနတ်ဒါပဲกว่าနော်နတ်ကိုးကွယ်တဲ့ဆိုကြတဲ့ကတစ်ဖက်သားကိုအားကိုးတဲ့ဘာသာတရားတွေကြည့်ပဲဘယ်ဘာသာကြည့်God ဆိုတာအလေးပြုထားတဲ့ဘာသာတွေ God Center Teaching လို့ဘုရားသခင်ဆိုတာကိုဘုံပြုပြီးတော့ဆုံးမဩဝါဒပေးတာဘုရားဘာသာမှာအဲ့လိုမရှိဘူးဘုရားဘာသာမှာအပြင်မကိုအားကိုးပြီးယုံကြည်တဲ့အနေအထားမျိုးမဟုတ်ဘူးဘုရားဘာသာကကိုယ်စိတ်ကိုကောင်းအောင်ကိုယ့်ကိုကောင်းအောင်ပြုပြင်ရတဲ့ဘာသာတရားဖြစ်တယ်ကိုယ်အားကိုရတဲ့ဘာသာဒါကြောင့်မို့အတ္တဟိအတ္တနောနာထောဆိုတဲ့စကားဟာအမြဲတမ်းသိရရှိလောကမှာအားကိုးစရာဆိုတာကိုယ့်ကိုယ်ပဲအားကိုးရမယ်ကိုယ့်ကိုအားကိုးတယ်ဆိုတာဘာလဲကိုယ်စိတ်ဓာတ်ကိုပြော့ညံ့ပြီးတော့မသွားအောင်သီလနဲ့ပံ့ပိုးမယ်သမာဓိနဲ့ပံ့ပိုးမယ်ပညာနဲ့ပံ့ပိုးမယ်ကိုယ်ချင်းတရားကောင်းတယ်စိတ်ဓာတ်တည်ငြိမ်မှုရှိတယ်အသိပညာတွေထက်မြက်တယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာညီမြတော့လောကဓာတ်တွေနဲ့ကြုံအဆိုးလောကဓာတ်နဲ့ညီမြပဲကြုံအကောင်းလောကဓာတ်နဲ့ညီမြပဲကြုံလောကသဘာဝကြီးကိုလစ်လျူရှုပြီးတော့လှုပ်တဲ့လှုပ်ထိုက်တာကိုလှုပ်သွားလို့သူ့ရဲ့စိတ်ဓာတ်ဟာရင်းရိုင်လှုပ်ရှားပြီးတော့နှိမ့်ကျသွားခြင်းဘယ်တော့မှမရှိဘူးတဲ့ဒါကြောင့်မြတ်စွာဘုရားရဲ့အဆုံးအမဘုရားဘာသာဝင်သူတော်စင်အနေနဲ့ဒါအမြဲတမ်းလက်တွေ့ကြတဲ့အဆုံးအမတစ်ခုဖြစ်တယ်အလွန်ပဲကျေနပ်စရာကောင်းတယ်ဘုရားဘာသာဝင်ဖြစ်ရခြင်းဟာအလွန်ကျေနပ်စရာကောင်းဘယ်သူကမှအားကိုးရတာမျိုးမဟုတ်ပဲနဲ့မိမိတို့ကိုယ်တိုင်ကောင်းမွန်အောင်လေ့ကျင့်ပြီးတော့ကိုယ်အားကိုယ်လုပ်ရတယ်ဆိုတာစိတ်သိကျေနပ်စရာကောင်းတာပေါ့အရာရာမှာသူများကိုမော်ကြည့်ပြီးသူများရဲ့အဆုံးအဖြတ်ခံနေရတဲ့ဟာဘလောက်ဒုက္ခရောက်တယ်လဲဆိုစဉ်းစားကြည့်လေကိုယ်မဆုံးဖြတ်နိုင်ဘူးလို့ဆိုကြတဲ့ကသူများမျက်နှာကြည့်နေရတဲ့အနေအထားမျိုးမြတ်စွာဘုရားကသုတ္တတစ်ခုမှဟောတယ်တပ္ပံပရဝတ္တံဒုက္ခံသူများအလိုလိုက်နေရတဲ့ဒုက္ခမတမကြီးမားတယ်လို့ဆိုတာပဲအေးဒါကြောင့်မို့ကိုယ်အားကိုပြီးကိုယ်စိတ်ဓာတ်ကိုရင့်တန်လာအောင်ကျင့်ကြံကြိုးကိုအားထုတ်တဲ့ဤစနစ်တွေကိုမြတ်စွာဘုရားဟောတာဖြစ်သောကြောင့်ဘုန်းကြီးတို့တွေဒီစနစ်အတိုင်းသီလကောင်းအောင်ကြိုးစားရမယ်သမာဓိတွေရင့်ကျက်အောင်ကြိုးစားရမယ်ပညာတွေထက်မြက်အောင်ကြိုးစားပေးရမယ်အဲ့ဒါလို့ကြိုးစားပေးမှ
လောကကြီးထဲမှာအောင်မြင်မှုဆိုတဲ့တရဖူကိုဆောင်းနိုင်ကြမှာဖြစ်တယ်ပေါ့ဒီဘဝမှာအောင်မြင်မှုရတယ်လို့နောက်ဘဝတွေမှာလည်းပဲအောင်မြင်မှုကိုရနိုင်တယ်လို့ဒီလိုဆိုတာဒါဖြင့်စိတ်ဓာတ်ပြောညံ့သူနဲ့စိတ်ဓာတ်ကြန့်ခိုင်သူတွေရဲ့အတွေးဟာဘယ်လိုများခြားနာနေလို့လဲများစွာမှခြားနာတယ်စိတ်ဓာတ်ပြောညံ့တဲ့ပုဂ္ဂိုလ်တွေနဲ့ပတ်သက်ပြီးလောကီရေးရာပဲဖြစ်ဖြစ်လောကုတ္တရာရေးရာပဲဖြစ်ဖြစ်လူမှုရေးကိစ္စပဲဖြစ်ဖြစ်စီးပွားရေးကိစ္စပဲဖြစ်ဖြစ်နိုင်ငံရေးကိစ္စပဲဖြစ်ဖြစ်ဘာကိစ္စပဲလုပ်လို့စိတ်ဓာတ်ပြောညံ့တဲ့ပုဂ္ဂိုလ်တွေရဲ့အတွေးကတစ်မျိုးစိတ်ဓာတ်ကြမ်းခိုင်တဲ့ပုဂ္ဂိုလ်တွေရဲ့အတွေးကတစ်မျိုးတဲ့မတူညီကြဘူးပေါ့အဲ့တော့စိတ်ဓာတ်ကိုပြောညံ့စေတတ်တဲ့အတွေးမျိုးတွေစိတ်ဓာတ်ကိုပြောညံ့စေတတ်တဲ့အမြင်မျိုးတွေကိုဘုန်းကြီးတို့တွေကြိုးစားပြီးတော့ဖယ်ရှားမှာစိတ်ဓာတ်ကိုကြန့်ခိုင်စေတတ်တဲ့အတွေးမျိုးတွေအမြင်မျိုးတွေကိုကိုယ်တဏ္ဍာမှာကိုတိဆောက်ပေးရမှာဖြစ်တယ်ဘယ်ရာပဲဖြစ်ဖြစ်လေ့ကျင့်ပေးလို့ရှိရင်ရတယ်တရားနာရတယ်ဆိုတာဒါတွေသိအောင်နာပြီးရင်နာယုံတဲ့ကိစ္စပြီးလားဆိုမပြီးဘူးကိုယ်တိုင်လက်တွေ့လိုက်နာจิตလုံးဖို့လိုအပ်တယ်ကျမ်းမာတန်ဆွမ်းနေလို့ရှိရင်ဘာလို့ exercise လုပ်ရ physical exercise လုပ်ကြဘာဖြစ်လို့လုပ်လဲကျမ်းမာတန်ဆွမ်းခြင်းလို့လုပ်ကြကျမ်းမာတန်ဆွမ်းခြင်းလို့လုပ်လို့ရှိရင်ကျမ်းမာတန်ဆွမ်းစေတဲ့ဤစနစ်တွေဟုတ်လားလက်ဆက်တဲ့လေးကိုရှုမယ်ကိုယ်နဲ့တင့်တော်တဲ့အစာအာဟာရကိုစားမယ်မှန်မှန်လမ်းလျှောက်မယ်ဆိုတာမျိုးတွေပေါ့ကျမ်းမာရေးအတွက်အထောက်အကူဖြစ်တာလေဒီလိုလိုက်စားခြင်းဖြင့်လူတယောက်ဟာဒီကိုယ်ကာယကျမ်းမာမှုကိုရရှိနိုင်တယ်ဆိုတာအလုံးလက်ခံထားတာပဲထို့တူပဲစိတ်ပိုင်းဆိုင်ရာကျမ်းမာမှုကိုရဖို့ရအတွက်လေလေ့ကျင့်ပြီးတော့ယူရမှာမလေ့ကျင့်လို့ကတော့ဘာတစ်ခုမှမရဘူးလေ့ကျင့်ရမှာဖြစ်တယ်အဲ့ဒါလို့လက်တွေ့လုပ်ရမယ်အလုပ်တစ်ခုမြတ်စွာဘုရားသခင်ကိုရောမြတ်ကဆုံးမဩဝါဒပေးတာငါကိုအားကိုးကြငါပြောတဲ့အတိုင်းဟုတ်လားငါကိုရောမြတ်ပါလိုက်မယ်ဆိုတာမျိုးဘယ်တော့မှမရှိဘူးလှုပ်တဲ့လှုပ်ထိုက်တာကိုလှုပ်မြတ်စွာဘုရားကိုယ်တိုင်ကသုတ်တန်တစ်ခုမှဘယ်လိုဟောတော့ငါအခုအသိဉာဏ်ကြီးရရှိကြတာဟာမမေ့မလျော့ကြိုးစားအထုတ်လို့ရတာတဲ့သင်တို့တွေလည်းပဲငါလိုပဲအပမာဒလို့ဆိုရယ်မေ့လျော့ရှင်မှုချင်းကင်းတဲ့တတိကြီးမားစွာထားပြီးကျင့်ကြံကြိုးကိုအထုတ်မယ်ဆိုရင်သင်တို့လည်းပဲကြံ့ခိုင်တဲ့စိတ်ဓာတ်တွေရပြီးနောက်ဆုံးလွတ်မြောက်ကြမှာပဲလို့မြတ်စွာဘုရားကဒီလိုဟောတာနော်ငါလည်းကြိုးစားလို့ရတာမင်းတို့လည်းကြိုးစားဘယ်တော့ကျင့်တတ်เสียကောင်းတယ်နော်မင်းတို့ငါရဲ့အမည်နာမတော်ကိုတတ်တတ်လိုက်ငါကိုယ်တော်မြတ်ပေါ်လာပြီးတော့သင်တို့အားလုံးကိုကယ်တင်တော်မူမယ်ဆိုတဲ့စကားတစ်ခုမှမပေါ့နော်တကယ်ရောတကယ်ဖြစ်နိုင်သလားဆိုတာစဉ်းစားကြည့်ပေါ့ဖြစ်နိုင်မယ်ဆိုရင်တော့တဏှိကုံထိုင်ပြီးတော့ကယ်တော်မူပါပဲလုပ်နေရမှာပဲနော်မဖြစ်နိုင်ဘူးဖြစ်လဲဖြစ်တယ်လို့လည်းမရှိဘူးဒါကြောင့်မို့လို့ဘုန်းကြီးတို့တွေဒီအမတမခြေနှက်เสียကောင်းတဲ့မှန်ကန်တဲ့လမ်းကြောင်းပေါ်ကိုရောက်ပြီးတော့နေကြတယ်သို့တော့ကမ္ဘာလူဦးရေတန်ပေါင်း9000ကျော်ရှိတဲ့လူဦးရေအများစုကတော့ကဲတင်မဲ့ပုဂ္ဂိုလ်ကိုမျှော်လင့်နေကြတာဟာရိုးရာကြီးလို့ဖြစ်နေပြီပေါ့ရိုးရာကြီးလို့ဖြစ်နေကိုအားကိုပြီးကိုကောင်းအောင်ကြိုးစားဖို့ဆိုတာအချိန်မနှောင်းသေးခင်ကြိုးစားအထောက်ကြရမှာဖြစ်တယ်ကောင်းပြီစိတ်ဓာတ်ပြောညံ့သူဆိုတာဘယ်လိုအခြေအနေတွေကြောင့်စိတ်ဓာတ်ပြောညံ့သွားတာတော့အလိုလျောက်စိတ်ဓာတ်ကိုပြောညံ့တာလားဆိုမဟုတ်ဘူးအတွေးတွေကြောင့်ပြောညံ့ညတယောက်တည်းနေတဲ့အခါကြည့်တယ်လေကြည့်ရင်သူဘာတွေတွေးလဲငါတယောက်တည်းဒါတခုမှောင်လဲမှောင်လိုက်တာအခုချိန်မြတရေကြီးလာရင်ဘယ်လိုနေလဲဟောကိုခြောက်တာလေ6ရင်ကနေပြီး6ခနဲ့ကြာလာပြီဆိုပြီးတော့လမ်းတာဖြတ်အဲ့ဒီအတွေးကစအဲ့ဒါလို့မဟုတ်ဘဲနဲ့စိတ်ဓာတ်ကိုဘာမှကြောက်စရာမရှိဘူးငါတယောက်တည်းလေဘာကြီးလာခဲ့ငါမကြောက်ဘူးဆိုတဲ့စိတ်ဓာတ်နဲ့ဆိုဟောမကြောက်ကြအဲ့ဒါလိုပဲပေါ့ကိုအားကိုးထားတဲ့ပုဂ္ဂိုလ်တယောက်မှာဒီစိတ်ဓာတ်ပြောညံ့သွားတာမျိုးရှိနိုင်ဘူးအဲ့တော့မြတ်စွာဘုရားကဒေသနာတော်တစ်ပုဒ်မှာ
ဒီဓမ္မရေးရနဲ့ပတ်သက်ပြီးတော့စိတ်ဓာတ်ပြောညံ့စေတတ်တဲ့အကြောင်းအရာတွေကိုဟောထားသို့တော်လည်းလောကရေးရနဲ့ပတ်သက်လာလို့ရှိရင်လည်းစိတ်ဓာတ်ကိုပြောညံ့စေတာပဲဒီအခြေအနေတွေကလောကအတွက်ပဲဖြစ်စေဓမ္မရေးရအတွက်ပဲဖြစ်စေစိတ်ဓာတ်ပြောညံ့စေတတ်တဲ့အရာဟာအတူတူပဲလို့ဒီလိုမှတ်ရနော်ဒါကြောင့်မို့စိတ်ဓာတ်ပြောညံ့သွားတာဟာဘာကြောင့်စိတ်ဓာတ်ပြောညံ့သွားတာတော့လို့သေချာဆန်းစစ်ပြီးတော့ကြည့်တော့မြတ်စွာဘုရားဒေသနာတော်တစ်ပုဒ်မှာဟောထားတာဘယ်လိုဟောလဲသူဘာနုပတ္တိဝိဟရန္တသူဘာနုပတ္တိဝိဟရန္တအလားအပါတွေကလည်းအမြဲတမ်းရှာကြည့်နေတဲ့ပုဂ္ဂိုလ်လှတာကိုမမောနေတဲ့ပုဂ္ဂိုလ်အตาယာမှုကိုသာလိုက်ရှားနေတဲ့ပုဂ္ဂိုလ်ဒီလိုဆိုလိုတဲ့ပေါ့နော်လောကကြီးမှာตาယာကိုကြည်နူးဝယ်တွေကိုသာလိုက်ရှားပြီးတော့ကြည်နေတတ်တဲ့ပုဂ္ဂိုလ်ตาယာကြည်နူးမှုကိုလုံးဝမမောနေတတ်တဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ဟာစိတ်ဓာတ်ပြော့ညံ့သွားစေနိုင်တယ်တဲ့ဘာလို့လဲဆိုတော့ तू ကအကောင်းကြိုက်တာဟုတ်အကောင်းကြိုက်တော့အကောင်းကြီးပဲ तू ကကြည့်တယ်အဆိုးကို तू မစင်စားဘူးမစင်စားပဲနဲ့အဆိုးဆိုတာရုပ်တရက်သူစီမှာပေါ်လာတဲ့အခါမှာ तू ကစိတ်ဓာတ်ကျသွားအမှန်ကိုတွေးထားတာမဟုတ်ဘူး तू ကအကောင်းဘက်ကကြီးပဲကြည့်ထားဒါကြောင့်မို့သူဘာနုပတ္တိဆိုတာလှပတာတွေတင့်တယ်တာတွေဒါတွေကိုဘယ်အမြဲတမ်းစိတ်ထဲကနှလုံးသွင်းပြီးတော့ရှာကြမ်းနေတဲ့ပုဂ္ဂိုလ်ရဲ့စိတ်ဓာတ်ဒီအကောင်းကြိုက်အလှကြိုက်တဲ့ပုဂ္ဂိုလ်ရဲ့စိတ်ဓာတ်ပြော့ညံ့သွားတဲ့စိတ်ဓာတ်မျိုးဖြစ်တယ်ပြော့ညံ့စေတတ်တယ်ရဲရင်နဲ့စွန့်ရည်တတ္တိမျိုးကိုမရစေနိုင်မဲနဲ့ပြော့ညံ့တဲ့စိတ်ဓာတ်မျိုးဖြစ်ပေါ်စေတတ်တယ်ဒါကြောင့်မို့လူလောကဒီကြီးပွားတိုးတက်အောင်လုပ်တဲ့အခါပဲဖြစ်စေဓမ္မရေးရာနဲ့ပတ်သက်ပြီးတော့ကျင့်သုံးတဲ့အခါပဲဖြစ်စေပြော့ညံ့စေတတ်တဲ့အမြင်မျိုးတွေအတွေ့မျိုးတွေမထားရဘူးတဲ့ဒါဖြင့်စိတ်ဓာတ်ကြံ့ခိုင်မဲ့ပုဂ္ဂိုလ်ကတော့ဘယ်လိုတွေးတုံးဆိုအတုဘာနုပတ္တိဝိဟရန္တအမှန်မြင်တယ်သူကစားတယ်ပါတယ်ဆိုတာအလုံးမှာပြောကြတယ်မို့လားလို့အင်္ဂလိပ်လိုအသုံးရှိတယ်လေအလှဆိုတာဒီ beauty is skin deep ဆိုတဲ့စကားရှိတယ်လေအပေါ်ယံလေးပဲလှတယ်မလှဘူးဆိုတာအပေါ်ယံလေးပဲအရေးပြားလေးပေါ်မှာပဲဆုံးသက်နေတယ်လို့ဆိုတာပြောကြအဲ့ဒါဟာအမှန်မြင်တာပဲအမှန်မြင်တာပဲအလှအပအသာအရာလောက်ကိုမမောကြည့်နေတာမဟုတ်ဘူးလောကမှာအမျိုးစုံရှိတယ်ဆိုတာကိုအမှန်အတိုင်းသိအောင်ကြည့်ရှုတတ်တယ်ပေါ့လှတာကိုလှတယ်လို့ကြည့်တတ်တယ်မလှတာကိုမလှဘူးလို့ကြည့်တတ်တယ်အလှနဲ့မလှခွဲခြားပြီးတော့ကြည့်တတ်တဲ့ပုဂ္ဂိုလ်အမှန်မြင်တဲ့ပုဂ္ဂိုလ်ဖြစ်တယ်အမှန်မြင်တဲ့ပုဂ္ဂိုလ်ဖြစ်သည့်အတွက်ကြောင့်သူကတော့စိတ်ဓာတ်ကိုကြံ့ခိုင်ရင့်တန်စေတတ်တဲ့အတွေ့လို့ဒီလိုပြောတာနော်အကောင်းကြိုက်လုံးအားကြည့်လို့ရှိရင်စိတ်ဓာတ်ရင်းရိုင်သွားတတ်တယ်အကောင်းကြီးတယ်မကြိုက်ရဘူးအကောင်းလည်းရှိတယ်အဆိုးလည်းရှိတယ်ဆိုတာကိုသိဖို့လိုအပ်တယ်ပေါ့တရားဓမ္မကျင့်ကြံကြိုးကုပ်အထုတ်တဲ့ပုဂ္ဂိုလ်ဆိုရင်ပို့လို့အန္တရာယ်များတယ်ပေါ့နှစ်သက်စရာအာယုန်တစ်ခုရဲ့ပုံမှာမိမူမှုဖြစ်ပြီးတော့နေပြီဆိုရင်သူ့စိတ်ထဲမှာဘာတွေဝင်လာတော့ဆိုရင်လောဘဆိုတဲ့အတွေးတွေဝင်လာတယ်တွေ့တာမှုတွေဝင်လာတယ်တွေ့တာမှုတွေဝင်လာတော့ထိုတွေ့တာမှုကြောင့်ရရှိလာမဲ့ခံစားမှုဒုက္ခဆိုတာတွေကိုမျောလင့်လာတယ်မျောလင့်လာသည့်အတွက်ကြောင့်ကြိုးကြိုးဆာဆာလုံးမရတဲ့အလုပ်မျိုးကိုသူကမလုပ်တော့တက်တာနေပြီးတော့စိန်ခံနေတဲ့စိတ်ဓာတ်မျိုးတွေပေါ်လာသည့်အတွက်ကြောင့်သူ့စိတ်ဓာတ်ပြော့ညံ့သွားတယ်လို့ဒီလိုပြောတာနော်ပြော့ညံ့သွားတယ်လောကမှာကြည့်ဖို့စီးပွားလုပ်တဲ့ပုဂ္ဂိုလ်ကလည်းပဲဒီလိုစိတ်ဓာတ်ပြော့ညံ့နေလို့ရှိရင်စီးပွားရေးအောင်မြင်မှာမဟုတ်ဘူးလူမှုရေးလုပ်လို့နေရာမှာလည်းပဲစိတ်ဓာတ်ပြော့ညံ့တဲ့ပုဂ္ဂိုလ်ဟာအောင်မြင်မှာမဟုတ်ဘူးဘယ်အရေးကိစ္စပဲဖြစ်ဖြစ်စိတ်ဓာတ်ပြော့ညံ့နေလို့ရှိရင်အောင်မြင်မှာမဟုတ်ဘူးတဲ့အမှန်သိပြီကိုယ်စိတ်ဓာတ်ကို
ကြန့်ခိုင်အောင်ကြိုးစားအထောက်ဖို့လိုတယ်ပေါ့ဒါကြောင့်မို့ဒီနှစ်ခုကိုနှိုင်းယှဉ်ပြီးတော့ကြည့်အလှပကိုအမြဲတမ်းအလှပကိုသာရှာကြည့်လို့တဲ့ပုဂ္ဂိုလ်အလှပတဲ့သာလက်မျောနေတဲ့ပုဂ္ဂိုလ်မေ့မျောနေတဲ့ပုဂ္ဂိုလ်ဟာစိတ်ဓာတ်ပျော့ညံ့သွားတဲ့ပုဂ္ဂိုလ်ဖြစ်တတ်တယ်အမှန်ကိုသိပြီလောကကြီးမှာအလှပဆိုတာရှိတယ်မလှမပတာတွေလည်းရှိတယ်တင့်တယ်တာရှိတယ်လို့မတင့်တာတွေလည်းရှိတယ်အမှန်တိုင်းသိအောင်ကြိုးစားအထောက်တဲ့ပုဂ္ဂိုလ်ကြတော့စိတ်ဓာတ်ဟာပျော့ညံ့ပြီးတော့မသွားဘူးကြန့်ခိုင်တဲ့အနေအထားမျိုးရရှိတယ်ဟောပညာနဲ့အမှန်သိတာမသိတာဒီလိုကွာသွားတယ်ပေါ့နော်ဟောနောက်တစ်ခုပြောမယ်ဆိုရင်စိတ်ဓာတ်ပျော့ညံ့သွားတဲ့ပုဂ္ဂိုလ်ဟာဣန္ဒြိယေသူအတံဝုတ္တံမျက်စိတို့နားတို့နှာခေါင်းတို့လျှာတို့ကာယတို့မနတို့ဆိုတာလူတွေရဲ့ဒီပြင်မနဲ့ဆက်သွယ်တဲ့ sense organ တွေ6မျိုးရှိတယ် sense organ တွေ6မျိုးရှိတယ်မျက်စိနဲ့ပြင်ဘက်ကအဆင်းအာယုန်တွေဆက်သွယ်တယ်နားနဲ့အသံတွေဆက်သွယ်တယ်နှာခေါင်းနဲ့အနံ့ကိုဆက်သွယ်တယ်လျှာနဲ့အရသာကိုဆက်သွယ်တယ်ခန္ဓာကိုယ်နဲ့အထီးတွေကိုဆက်သွယ်စိတ်နဲ့ကြံတွေးသိတဲ့အာယုန်တွေကိုဆက်သွယ်လာတယ်ဟောပြင်မနဲ့ဆက်သွယ်တဲ့ organ တွေနဲ့ပတ်သက်လာပြီးတော့လုံးဝလွတ်ထားတဲ့ပုဂ္ဂိုလ်မျိုးလုံးဝလွတ်ထားတဲ့ပုဂ္ဂိုလ်မျိုးလက်ခံတဲ့ဟာကိုလက်ခံလို့မလက်ခံတဲ့ဟာကိုလက်မခံပဲညှင်းပယ်လို့အဲ့ဒီလိုမလုပ်ဘဲနဲ့အာယုံမှန်သမျှကိုလက်ခံသိမ့်ပိုက်တတ်တဲ့ပုဂ္ဂိုလ်မျိုးမျက်စိအမြင်ကနေပြီးတော့ဖြစ်ပေါ်လာမဲ့ကောင်းတဲ့အာယုံကိုမြင်လို့လောဘဖြစ်တာမထိန်ချုပ်ဘူးမကောင်းတဲ့အာယုံမြင်လို့ဒေါသဖြစ်ရင်လည်းမထိန်ချုပ်ဘူးနားကအတန်ကြားလို့ကောင်းတဲ့အတန်ကြားရင်လည်းလောဘဖြစ်တာကိုမထိန်ချုပ်ဘူးမကောင်းတဲ့အတန်ကြားလို့ဒေါသဖြစ်တာကိုလည်းမထိန်ချုပ်ဘူးကြည့်လေတစုံတစ်ယောက်ကကိုယ့်အပြစ်ကိုလာပြောလိုက်တယ်တယောက်ယောက်ကလာပြောတယ်ဘယ်လိုပြောနေတယ်အတန်ကြားလိုက်တာနဲ့ဒေါသမထိန်ချုပ်ဘူးဆိုပြဿနာတက်မှာပေါ့ဒီလိုဆိုတာပေါ့နော်ဘယ်အရာပဲဖြစ်ဖြစ်မျက်စိကမြင်တဲ့အရာပေါ်မှာလောဘဖြစ်တာကိုထိန်ချုပ်ဖို့လိုတယ်မျက်စိကမြင်တဲ့အရာပေါ်မှာဒေါသဖြစ်တာကိုလည်းထိန်ချုပ်ဖို့လိုတယ်ဒါတွေကိုမထိန်ချုပ်နိုင်ဘူးဆိုရင်စိတ်ဓာတ်ကပျော့ကျသွားမှာပဲကိုယ့်ကိုစဉ်းစားကြည့်နော်မျက်စိကလှတာပါတာမြင်တဲ့အခါမှာသဘောကျတဲ့စိတ်တွေပေါ်သလားမျက်စိကကိုမမြင်ကျင်တဲ့အရာမြင်တဲ့အခါမှာဒေါသဖြစ်တာတွေဖြစ်သလားဟောလောဘဖြစ်ပြီးဒေါသဖြစ်ပြီးဆိုရင်ဣန္ဒြေကိုမထိန်ချုပ်တာလို့ဒီလိုဆိုလို့ရတယ်ဣန္ဒြေကိုထိန်ချုပ်အောင်ဣန္ဒြေကိုထိန်ချုပ်တယ်မထိန်ချုပ်ဘူးဆိုတာမကြည့်ပဲနေတာပြောတာမဟုတ်ဘူးနားမထောင်ပဲနေတာပြောတာမဟုတ်ဘူးမျက်စိဆိုတာကြည့်စရာရှိမြင်မှာပဲလေမြင်စရာရှိမြင်မှာပဲနားကလည်းကြားစရာရှိကြားမှာပဲအနုဘုဆိုလို့ရှိရင်မမြင်ရလို့မမြင်မဲနေမျက်စိကန်းတဲ့လူတွေဒီကိစ္စတွေအောင်မြင်နေမှာပေါ့နားကန်းနေတဲ့လူမကြားရင်ဒေါသငြိမ့်နေမှာပေါ့ဒီလိုဆိုလိုတာမဟုတ်ဘူးဒါကြောင့်မို့မျက်စိကမြင်လာတဲ့အာယုံပေါ်မှာလောဘဖြစ်ထိန်ချုပ်ရမယ်ဒေါသမဖြစ်အောင်ထိန်ချုပ်ရမယ်နားကကြားတဲ့အတန်ပေါ်မှာလောဘဒေါသမဖြစ်အောင်ထိန်ချုပ်ရမယ်နှာခေါင်းကနမ်းရှုလိုက်တဲ့အနံ့ပေါ်မှာလောဘဒေါသမဖြစ်အောင်ထိန်ချုပ်ရမယ်လျှာကအရာလာခံရတဲ့အပေါ်မှာလောဘဒေါသမဖြစ်အောင်ထိန်ချုပ်ရထိန်ချုပ်တယ်ဆိုတာဘာပြောရမယ်ဆိုလို့ရှိရင်ဝက်သားမတည့်ဘူးပေါ့ဝက်သားမတည့်တဲ့ပုဂ္ဂိုလ်သွေးလို့ရှိတယ်ဝက်သားမတည့်ဘူးဆိုတာရှားကနေပြီးတော့ဝက်သားအရာသာတွေ့လိုက်တယ်မထိန်ချုပ်နိုင်ဘူးအဝါစားပြစ်လိုက်တယ်တွေ့ရတဲ့အောင်အချိုကြိုက်တယ်စီးကြိုရှိတယ်စီးကြိုရှိတယ်အချိုကြိုက်တော့လဲစီးကြိုရှိတဲ့အခါရှားကနေပြီးတော့အချိုတွေ့တဲ့အခါမထိန်ချုပ်ဖဲနဲ့စားလိုက်မယ်ဆိုရင်တခါစီးကြိုတက်ပြန်ပြဿနာတက်တယ်ဆိုအဲ့ဒါပြောတယ်နော်ထိန်ချုပ်ကလျှာကိုလည်းလျှာကနေပြီးတော့ကိုကြိုက်တဲ့အရာသာဖြစ်နိုင်လုံးဝမဖြစ်အောင်ထိန်ချုပ်မကြိုက်တဲ့အရာသာဆိုလဲဒေါသမဖြစ်အောင်ထိန်ချုပ်အောင်ဒီထိန်ချုပ်မှုတွေကလုံးဝလုံးအဲ့ဒါကိုပြောတာဣန္ဒြိယေသူအတံဝုတံနဲ့မထိန်ချုပ်ဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာပြဿနာတက်တယ်အေးချာ
အိန္ဒြေဆိုတာ sense organ 6 မျိုးကိုပြောတာဒီနေ့နော်မျက်စိနဲ့ပတ်သက်ပြီးထိန်းချုပ်မှုမရှိဘူးနားနဲ့ပတ်သက်ပြီးထိန်းချုပ်မှုမရှိဘူးနှာခေါင်းနဲ့ပတ်သက်လို့ထိန်းချုပ်မှုမရှိဘူးလျှာနဲ့ပတ်သက်ပြီးထိန်းချုပ်မှုမရှိဘူးကိုယ်ကာယနဲ့ပတ်သက်ပြီးထိန်းချုပ်မှုမရှိဘူးစိတ်အကြံတွေးတွေနဲ့ပတ်သက်ပြီးတော့လည်းထိန်းချုပ်မှုမရှိဘူးဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ပြဿနာဖိတ်ခေါ်နေတဲ့ပုဂ္ဂိုလ်ဖြစ်လို့ပြဿနာတွေနဲ့လုံးလက်ခတ်ပြီးစိတ်ဓာတ်ပြော့ညံ့စေတတ်ပြော့ညံ့သွားတဲ့အနေအထားမျိုးရောက်သွားတဲ့ပုဂ္ဂိုလ်မျိုးပဲဖြစ်တယ်အဲ့ဒါလို့မဖြစ်ရအောင်မလုပ်ရမလဲစိတ်ဓာတ်ချမ်းခိုင်မှုဖြစ်ဖို့အတွက်မျက်စိနာနာလျှာကာယမနလို့ဆိုတာတွေကဝင်လာတဲ့အာယုန်တွေနဲ့ပတ်သက်ပြီးစိတ်အခြေအနေတွေကိုထိန်းချုပ်ပေးရမယ်ဒီလိုဆိုတာပေါ့နော်မျက်စိကမြင်တာမြင်ပါစေမြင်တဲ့အာယုန်ပေါ်မှာလောဘမဖြစ်အောင်ထိန်းချုပ်မယ်ဒေါသမဖြစ်အောင်ထိန်းချုပ်မယ်နားကကြားသမျှအတန်ဒီပေါ်မှာလောဘမဖြစ်အောင်ဒေါသမဖြစ်အောင်ထိန်းချုပ်မယ်နှာခေါင်းကနမ်းရှူရတဲ့အနံ့တွေပေါ်မှာလောဘမဖြစ်အောင်ဒေါသမဖြစ်အောင်ထိန်းချုပ်မယ်လျှာကအရသာခံရတဲ့အရသာပေါ်မှာလောဘမဖြစ်အောင်ဒေါသမဖြစ်အောင်ကိုယ်ကာယကထိတွေ့တဲ့အာယုန်တွေပေါ်မှာစိတ်ကကြံတွေးတဲ့အာယုန်တွေပေါ်မှာလောဘမဖြစ်ဒေါသမဖြစ်အောင်ထိန်းချုပ်အဲ့ဒါကိုအိန္ဒြိယေသူတံဝုတ္တံမျက်စိနာနာလျှာကာယမနလို့ဆိုတဲ့အိန္ဒြေနဲ့ပတ်သက်လာပြီးတော့ထိန်းချုပ်မှုရှိရမယ်မထိန်းချုပ်ဘဲနဲ့နေကြည့်ပါလားနော်မထိန်းချုပ်ဘဲနဲ့နေကြည့်ပြဿနာတစ်ခုခုတော့ဖြစ်မှာပဲသိကြတယ်မတဲတာစားမိရင်လည်းပြဿနာပဲမကြားသင့်တာကြားမိရင်လည်းပြဿနာဒီလိုဖြစ်မှာပေါ့အဲ့တော့စိတ်ဓာတ်ပြောညံ့တဲ့ပုဂ္ဂိုလ်ဟာဒီလိုမထိန်ချုပ်သည့်အတွက်ကြောင့်စိတ်ဓာတ်ပြောညံ့မှုတွေကိုဖြစ်ပေါ်စေတယ်စိတ်ဓာတ်ကြံ့ခိုင်မှုဖြစ်အောင်ဒါတွေကိုထိန်ချုပ်ပြီးတော့အမှန်သိအောင်ကြိုးစားနေရမယ်လို့ဒီလိုဆိုတာပေါ့ဟောနောက်တစ်ခုမြတ်စွာဘုရားဟောတယ်ဘောဇနမိစ္ဆာမတ္တညုလူတွေဟာနေစဉ်နဲ့အမျှအစာစားပြီးတော့အသက်ရှင်ကြတာလေအစာစားပြီးအသက်ရှင်ကြဒီအစာအာဟာရဟာလူအတွက်ကျန်းမာရေးကိုကောင်းတိုးတက်စေတယ်လို့ကျန်းမာရေးကိုလည်းပျက်စီးစေတတ်တယ်အစာအာဟာရအသက်ရှည်စေတတ်တယ်လို့အသက်လည်းတိုးစေတတ်တယ်ဘုရားအလောင်းတွေကြည့်ကံတရားနဲ့သွားပြီးတော့မတွက်နိုင်နဲ့ကံဘလောက်ကောင်းကောင်းနော်ဘယ်ပေါ်မှာမိပြီးတော့လူအသက်ဟာရှိတာတိုးတာဖြစ်တယ်လေလို့ဆိုရင်ဥဒုနာဘောဇနေနာအာယုဟာယတိပိဝတ္တတိပိဇာတိဥဒုကြောင့်အသက်ဟာတိုးတာရှိတာပြောင်းလဲဖြစ်ပေါ်စေတတ်တယ်အစာအာဟာရကြောင့်လည်းအသက်တိုးရှိပြောင်းလဲဖြစ်ပေါ်စေတတ်တယ်ကံတရားကကြီးပဲအဆုံးဖြတ်ပေးသွားတာမဟုတ်ဘူးတဲ့ဒါကြောင့်မို့အစာအာဟာရဟာဘလောက်အရေးကြီးတယ်လဲဆိုတာစဉ်းစားကြည့်ပေါ့အဲ့ဒီမှာစိတ်ဓာတ်ပြော့ညံ့တဲ့ပုဂ္ဂိုလ်ဟာဒီအချက်နဲ့ပတ်သက်ပြီးတော့လည်းမထိမ့်သိမ့်နိုင်ဘူးသူကဘောဇနမိစ္ဆမတ္တညုအစာအာဟာရနဲ့ပတ်သက်ပြီးအတိုင်းအတာတစ်ခုသူမသိဘူးတဲ့တယ်မတဲ့ဘူးဆိုတာလည်းမသိဘူးရည်ရွယ်ချက်ကိုလည်းမသိဘူးမသိသည့်အတွက်ကြောင့်အစာစားခြင်းကြောင့်သူ့မှာပြဿနာဖြစ်တယ်။ဇာမရေးထိခိုက်တယ်ဆိုတဲ့ဟာအပေါ့ဆုံးအပြစ်ပဲ။အဲ့ဒီတည်းကြီးမားလာလို့ရှိရင်တော့အသက်တူခြင်းဆိုတာတွေထိအောင်ဖြစ်ပေါ်တယ်ဒီလိုဆိုတာပေါ့နော်။ဒါကြောင့်မို့လို့အစာနဲ့ပတ်သက်ပြီးတော့အတိုင်းအတာတစ်ခုသိအောင်လို့ဆိုပြီးတော့ကမ္မထာရိပ်သာတွေမှာဝင်တဲ့အခါမှာလေယောဂီပုဂ္ဂိုလ်တွေဆင်ញင်ကြရတယ်ဆိုတာဒီအသိဉာဏ်ကိုပေးထားတယ်စိတ်ဓာတ်ပြော့ညံ့သွားတဲ့ပုဂ္ဂိုလ်မဖြစ်စေရဘူးဤသည့်စားပွဲအမဲမဲကိုမြူးရယ်မှန်ကြွလှပရည်ရှင်ပြည့်ဖြိုးခြင်းငါမသုံးပါဘူးယူရုပြောပါကစားဖို့ကစားနိုင်အောင်မြူးပြောနိုင်အောင်စားတာမဟုတ်ဘူးဒီလိုဆိုလို့အသားရည်ပြည့်ဖြိုးအောင်စားတာမျိုးမဟုတ်ဘူးအလှတိုးအောင်စားတာမဟုတ်ဘူးဒီလိုဆိုလို့လေမြူးရယ်မှန်ကြွလှပရည်ရှင်ပြည့်ဖြိုးခြင်းငါမသုံးပါဘူးဒါတွေနဲ့ရည်ရွယ်ပြီးတော့အစာမစားပါဘူးဒါတွေတက်စားတာမဟုတ်ပါဘူးဒီလိုဆိုလို့
လေးပြဓာတ်ဆောင်ဤကိုယ်ကောင်းသည်ရှိအောင်တည်လျက်ပထဝီယဘောတေဇောဝါယောဆိုတဲ့ဓာတ်ကြီးလေးပါးနဲ့တိဆောက်ထားတဲ့ဟောဒီခန္ဓာကိုယ်ကြီးတည်ထအောင်အစာစားခြင်းကြောင့်အစာကိုအမိပြုပြီးတော့တဗ္ဗတတ္တအာဟာရထိတိကာလို့ဆိုတဲ့အတိုင်းအာဟာရကြောင့်ဟောဒီခန္ဓာကိုယ်ကြီးဆက်လက်ပြီးတော့ရှင်သန်နေအောင်စာစားတယ်အသက်မြတ်တဲ့မမောပညာတတန်းရှိသည်မြတ်ကိုယ်တတန်းရှိသည်မြတ်အသက်ရှိသည်မြတ်ဟာပင်မနှွမ်းနေမှုမဖြစ်စေရဘူးဒီလိုဆိုလို့ပဲပေါ့နော်အဲ့ဒီရည်ရွယ်ချက်တွေနဲ့စာဒါဟာအတိုင်းတာကိုသိတယ်လို့ဒီလိုအဓိပ္ပာယ်ရအချင်းချုပ်ပြောမယ်ဆိုရင်ဒီအစာစားတဲ့အခါမှာအစာကြေလွယ်တဲ့အစာကိုစားရမယ်မိမိနဲ့တော်တာကိုပဲစားရမယ်တော်တာတောင်မှပဲအတိုင်းတာတစ်ခုနဲ့စားရမယ်ဒီလိုဆိုဒါကြောင့်မို့နောက်ဆုံးမှာဝေဒနာဟောင်းတဲ့မဖြစ်စေရရာပိုက်မြတ်တဲ့ခတ်သိမ်းဖြစ်ကိုမဖြစ်လေအောင်ချမ်းမြေ့အောင်ဟုသုံးဆောင်မိဝဲပါသည်ဆိုဟောဝေဒနာဟောင်းတဲ့မဖြစ်စေရမစားဘဲနေလို့ရှင်အစာအိမ်ဟုတ်လားထိခိုက်မယ်မစားဘဲနေဝေဒနာအဟောင်းကရှိနေစားလောင်တဲ့ဝေဒနာကိုဝေဒနာအဟောင်းလို့ခေါ်ဝေဒနာအသစ်ဆိုတာအစာလွန်ခြင်းကြောင့်အစာမကြေတာတို့ဘိုက်အင်တာတို့ဒါမျိုးတွေဝေဒနာအသစ်လို့ခေါ်တယ်အဲ့တော့ဝေဒနာအဟောင်းကိုလည်းပျောက်စေရမယ်ဝေဒနာအသစ်ကိုလည်းမဖြစ်စေရဘူးရာပိုက်မြတ်လက်ဆိုသွားလို့လာလို့နေလို့ထိုင်လို့ကောင်းုံလောက်ပဲစားရမယ်အလွန်ကြီးမစားရဘူးဟောတာတွေကစိတ်ဓာတ်ကြံ့ခိုင်မှုအတွက်အထောက်အကူတွေဖြစ်တယ်အဲ့ဒါလို့မဟုတ်ဘဲနဲ့စားကြတာစားမယ်တဲ့တာရောမတဲ့တာရောကြိုက်တာစားလိုက်တာစားပြီဆိုလည်းအတိုင်းတာမရှိဘူးအေးလူတွေကပြောကြသေးတယ်နော်ဝါဝါစားပြီးစောစောသိမယ်ဆိုတဲ့လူကအများကြီးပဲအဲ့ဒါလို့ရတ္တတဏှာဆိုတာကိုမဆုံးလွတ်နိုင်ကြဘူးမဆုံးလွတ်နိုင်တဲ့အတွက်ကြောင့်စိတ်ဓာတ်ကြံ့ခိုင်မှုမရဘူးတဲ့စိတ်ဓာတ်ပြော့ညံ့တဲ့ပုဂ္ဂိုလ်တွေဖြစ်သွားနိုင်တယ်ဒါကြောင့်စိတ်ဓာတ်ကြံ့ခိုင်မှုဆိုဒီမှာအစစရာကိုယ့်ကိုပြင်ပေးဖို့လိုအပ်တယ်ပေါ့ကိုစားတဲ့အစာဟာဘာအတွက်စားတာလဲအစာစားသမျှကြိုက်လို့စားတာမျိုးဆိုတော့မဖြစ်စေရဘူးတဲ့အသက်ရှည်ဖို့စားတာဖြစ်ရအလုံးလုံးနိုင်အောင်စားတာကဖြစ်ရပညာရှာနိုင်အောင်အများအကျိုးကိုအကျိုးဆိုတာလို့အကျိုးစီးပွားတွေကိုဆောင်ရွက်နိုင်အောင်စားတယ်ဆိုတဲ့ရွေးချက်နဲ့စားဒီလိုဆိုတာမြတ်စွာဘုရားစားတာတောင်မှပဲစနစ်တကျစားဖို့သင်သွန်သင်ပေးထားတာမြတ်စွာဘုရားအဲ့ဒီလိုနီးနဲ့မဟုတ်ဘဲနဲ့ကြိုက်လို့စားတယ်ဆိုတဲ့ပုဂ္ဂိုလ်တွေဟာပြဿနာတွေကိုဖိတ်ခေါ်ထားသလိုဖြစ်ပြီးအစာစားခြင်းကြောင့်ဖြစ်ပေါ်လာမဲ့ပြဿနာတွေကြောင့်စိတ်ဓာတ်ကျစရာဖြစ်တယ်ပေါ့နောက်ဆုံးမှာစိတ်ဓာတ်ပြော့ညံ့သူဖြစ်ပြီးတော့ဘဝမှာရှုံးသွားနိုင်တယ်ပေါ့ဒါကြောင့်မို့လို့ဘဝမှာအရှုံးကြီးမဖြစ်ရလေအောင်ကြံ့ခိုင်တဲ့စိတ်ဓာတ်မျိုးတွေဖြစ်ပေါ်စေဖို့အတွက်စားတဲ့အစာအစားပြီးတော့ကိုယ်ဆင်ញင်သုံးသပ်တတ်ဖို့ကိုယ်စိတ်ကိုထိန်းချုပ်နိုင်ဖို့ဒီလိုကြိုးစားအထောက်ကြမယ်ဒါမှစိတ်ဓာတ်ကြံ့ခိုင်တဲ့ပုဂ္ဂိုလ်ဖြစ်မယ်ဟောဒီဒေသနာတော်မှာဒီလိုဟောတာနော်အဲ့တော့မြတ်စွာဘုရားတရားတော်တွေကဆေးလိုပဲလက်တွေ့ကျင့်သုံးရမယ်လက်တွေ့လိုက်နာဆေးဆိုတာမတော့ဘဲနဲ့ပလင်းနဲ့ထဲထားရင်ယောဂပြောင်းမှာမဟုတ်ဘူးလေမြတ်စွာဘုရားတရားတော်တွေလည်းနာယုံနာမှတ်ယုံမှတ်ထားပြီးတော့လိုက်နာကျင့်သုံးမှုမပြုဘူးဆိုရင်ဘာအကျိုးမှထွက်လာမှာမဟုတ်ဘူးဘယ်ရာပဲဖြစ်ဖြစ်အသုံးချမှအကျိုးဆိုတာဖြစ်ပေါ်လာတယ်ပေါ့ဟောစိတ်ဓာတ်ပြော့ညံ့သူနဲ့စိတ်ဓာတ်ကြံ့ခိုင်သူရဲ့အရေးချင်းတွေဖြစ်ပေါ်လာနိုင်တဲ့အခြေအနေတွေကိုမြတ်စွာဘုရားရှင်းပြနောက်တစ်ခုကဘာလို့ဆိုရင်စိတ်ဓာတ်ပြောင်းညံ့မှုဖြစ်ပေါ်စေတဲ့အကြောင်းတစ်ခုကဘာလို့ဆိုကုတိတာအပြင်းထူခြင်းပဲအပြင်းထူတယ်နော်အိပ်မိရင်လည်းမထတော့ထိုင်မိရင်လည်းမထတော့အပြင်းထူဆိုတာဟာဘယ်နေရာတက်တက်တာတာနေရပါမလဲဆိုတာအပြင်းထူတက်တက်ကြွကြွလုံးရမယ့်ကိစ္စတွေကိုမလုပ်ဘူးထိုင်မိရင်မထတော့ဘူး
အိမ်မိရင်လည်းမထတော့ဘူးဆိုတဲ့အပြင်းထူတဲ့ပုဂ္ဂိုလ်မျိုးအတွေးနဲ့တည်းပဲအချိန်ဖြုံးနေတဲ့ပုဂ္ဂိုလ်မျိုးအဲ့ဒါကိုအပြင်းထူသူလို့ဒီလိုပြောတယ်နော်အပြင်းထူတဲ့ပုဂ္ဂိုလ်ဆိုတဲ့စကားလုံးကိုကုတိတာလို့ခေါ်တယ်ကုတိတာဆိုတာရုပ်ပြည့်စင်ကြယ်နဲ့မြုပ်သွားတဲ့ပုဂ္ဂိုလ်လို့ဒီလိုအဓိပ္ပာယ်ရလူလောကလူအတိုင်းဝိုင်းထဲမှာအပြင်းထူတဲ့လူဟာဘယ်တော့မှပေါ်လာမှာမဟုတ်ဘူးမြုပ်သွားမှာပဲနော်သူဟာလူသိထင်ရှားဘဝရောက်လာမှာမဟုတ်ဘူးအောက်တန်းနောက်တန်းရောက်ပြီးတော့နောက်ဆုံးမှာလူတွေအတိုင်းဝိုင်းကနေမြုပ်ွယ်သွားနိုင်တယ်ပျောက်ွယ်သွားနိုင်တယ်ရေထဲမှာဆုံးမြုပ်သွားသလိုပြည့်ရတဲ့ပုဂ္ဂိုလ်ကလည်းလူလောကမှာထက်တန်းကိုရောက်လာမှာမဟုတ်ဘူးမြုပ်သွားနိုင်တယ်အဲ့ဒီပြည့်မှုဟာလည်းပဲစိတ်ဓာတ်ပြော့ညံ့ခြင်းအကြောင်းတစ်ခုပဲကိုယ့်ကိုအားပေးရပြင်းနေတော့မဖြစ်ဘူးဆိုတာမပြင်းအောင်ကိုယ့်ကိုအပြင်းကိုနှိမ်နှင်းပေးရဒီလိုဆိုတာပေါ့နော်ရှေးကဆရာတော်ကြီးတွေကဆုံးမတယ်ပြင်းရင်ဖြင်းလိုက်မယ်ဆိုတာနော်ပြင်းရင်ဖြင်းလိုက်တယ်တချို့ကြတော့နောက်ကပြင်းကနေချတာတော့ပါသေးတယ်နော်ပြင်းတယ်ဖြင်းတယ်ပြင်းကနေဆိုရိုက်ခံအဲ့ဒါလိုတွေဖြစ်တတ်တယ်ဒါကြောင့်မို့လို့အပြင်းရဲ့နောက်မှာအဖြင်းရောက်တတ်တယ်ပေါ့ပြင်းရခြင်းဟာစိတ်ဓာတ်ပြော့ညံ့မှုတွေမကောင်းတဲ့အလားအလာတစ်ခုဖြစ်ပေါ်စေတယ်လို့ဒီလိုဆိုတာပေါ့ဒါကြောင့်မို့အပြင်းထူသူမဖြစ်စေရဘူးတဲ့နောက်ဒါပြင်စိတ်ဓာတ်ကြံ့ခိုင်ဖို့အတွက်ကတော့ဘာတွေလိုအပ်တုံဆိုရင်တတ္ထယုံကြည်သူကိုယ့်ဘဝကိုအားကိုးသူယုံကြည်သူဖြစ်ရတတ္ထဆိုတာကောင်းတဲ့အလုပ်လုပ်ဖို့တွေစိတ်ဝင်စားတယ်ယုံကြည်တယ်ထက်ထက်မြက်မြက်ရှိတယ်အဲ့ဒီပုဂ္ဂိုလ်မျိုးဖြစ်ဖို့လိုတယ်တတ္ထလို့တင်လှုပ်ထိုက်တဲ့ကိစ္စတစ်ခုနဲ့ပတ်သက်ပြီးတော့လုပ်ဖို့စိတ်ဝင်စားတယ်အလုပ်ကိုစိတ်ဝင်စားတယ်ကုသိုလ်ရေးနဲ့ပတ်သက်ပြီးစိတ်ဝင်စားတယ်သီလကျင့်စဉ်တွေကျင့်ဖို့စိတ်ဝင်စားတယ်သမာဓိထူထောင်ဖို့စိတ်ဝင်စားတယ်အသိပညာတွေတိုးတက်ဖို့စိတ်ဝင်စားတယ်ဆိုတဲ့တတ္တဆိုကိုယ့်ကိုယုံကြည်တဲ့ confidence ဆိုတဲ့တရားစွမ်းအားတွေနဲ့ပြည့်စုံမှုလိုအပ်တယ်အဲ့ဒီကိုယ့်ကိုယုံကြည်တဲ့ပုဂ္ဂိုလ်တရားဟာစိတ်ဓာတ်ကြခိုင်တဲ့ပုဂ္ဂိုလ်ပဲဖြစ်မယ်ဒါမို့ကိုယ့်ကိုယုံကြည်တဲ့ပုဂ္ဂိုလ်ဖြစ်ဖို့တရားစွမ်းအားတွေကိုယ်တဏ္ဍာမှာမြင့်တင်ပေးဖို့လိုအပ်တယ်လို့ဒီလိုဆိုတာဟောနောက်တစ်ခုကျတော့စိတ်ဓာတ်ပြော့ညံ့သွားတဲ့ပုဂ္ဂိုလ်တွေကဘာလို့ပြော့ညံ့သွားတော့ဟိနဝိရိယကျိုးစားအထုမှုတွေကိုလုံးဝစွန့်ပယ်ထားတယ်ဟိနဝိရိယဝိရိယဆိုတဲ့စွမ်းဆောင်မှုသူ့မှာလုံးဝကိုမရှိဘူးကြီးပွားခြင်းစိတ်လည်းမရှိဘူးတိုးတက်ခြင်းနဲ့စိတ်လည်းမရှိဘူးတတ်တာသလိုနေပြီးတော့နေတဲ့ပုဂ္ဂိုလ်မျိုးဟို950ဇာတ်ထဲမှာရာဇဂုံပဆိုတဲ့လူတယောက်ရဲ့အပြင်းကတော့စံချိန်ကျိုးအောင်ပြင်းတယ်နော်ဒီနေ့မှပက်ကြည့်လောက်တော့မသွားဘူးတဲ့တောထဲမှာအဲ့ဒါသွားနေတာတရွေ့ချင်းလေးရွေ့နေတဲ့ပုဂ္ဂိုလ်မျိုးအမေသူကလည်းသူ့တွေးနဲ့သူပဲမင်းဒီလောက်ပြင်းလို့တောထဲမှာအခုလိုဒီစံချိန်နှုံးနဲ့သွားနေလို့ရှိရင်တောမိတ်လောင်လာရင်ဘယ်လိုလုပ်မလို့ဘေးကလူရတက်တက်လက်လက်မြန်မြန်သွားမှာပေါ့ဒီပုံစံနဲ့ဆိုရင်ဘယ်လိုလုပ်မလို့ဆိုရင်သူကပြောတယ်မပူနဲ့ကိုလူတဲ့လူဆိုတာကံရှိတယ်ပေါ့တောမိတ်လောင်တဲ့အခါမှာအနိဗ္ဗာန်မှာ6ကဘာရှိရင်အဲ့ထဲပဲလှိမ့်ချလိုက်ပဲတဲ့သူ့အတွေ့အနော်အဲ့ဒါလိုပဲအပြင်းစံချိန်ချိုးတဲ့ပုဂ္ဂိုလ်မျိုးလုံလဝိရိယလုံးဝမထုတ်ဘူးတဲ့လုံလဝိရိယမထုတ်တဲ့ပုဂ္ဂိုလ်ဟာပြောညံ့တဲ့ပုဂ္ဂိုလ်မျိုးပဲဖြစ်တယ်လူဘဝမှာအထက်တန်းကိုရောက်မလာဘူးစီးပွားရေးပဲမှာလည်းအထက်တန်းမရောက်ဘူးပညာရေးမှာလည်းအထက်တန်းမရောက်ဘူးလူမှုရေးမှာလည်းအထက်တန်းမရောက်ဘူးနိုင်ငံရေးမှာလည်းအထက်တန်းမရောက်ဘူးဘယ်နေရာမှအထက်တန်းမရောက်လာဘူးပြောညံ့သွားတဲ့ပုဂ္ဂိုလ်တရားဒီလိုဆိုတာပေါ့နော်ဒါဖြင့်စိတ်ဓာတ်ကြံ့ခိုင်တဲ့ပုဂ္ဂိုလ်ကြတော့ဘာကြောင့်စိတ်ဓာတ်ကြံ့ခိုင်မှုရတယ်လဲဆိုရင်သူကြတတ္ထံအာရထဝိရိယံတဲ့ဝိရိယကိုလုံးဝမြင့်တင်ထားဘယ်တော့ဖြစ်ဖြစ်သူက active ဖြစ်တယ်မနေမနာကြိုးစားအထုတ်တယ်သူများနဲ့မတူလုပ်ငန်းကိုင်တာတွေနဲ့ပတ်သက်ပြီးလုံလရှိတယ်ဇွဲရှိတယ်ဇွဲဆိုတာစီဆွဲဆွဲမြဲမြဲလှုပ်တာကိုပြောတာဆွဲရှိတယ်ဟာလှုပ်
နောက်မဆုတ်ဘူးအောင်မြင်သည်ထီအောင်ကြိုးပမ်းတယ်ကဘာမှာထင်ရှားကြော်ကြားသွားတဲ့ပုဂ္ဂိုလ်တွေဟာဇွဲလုံးလားကောင်းတဲ့ပုဂ္ဂိုလ်တွေလားဖြစ်တယ်ပေါ့မြတ်စွာဘုရားကိုယ်တိုင်ဘုရားဖြစ်သူရောက်သွားတာဇွဲလုံးလားကြောင့်ရောက်သွားတာပဲဒါကြောင့်မို့မြန်မာစကားမှာရှိတယ်လေနော်ဒီဝိရိယရှိရင်ဘုရားတောင်ဖြစ်တယ်လို့ဆိုတာပဲကြိုးစားကဘုရားဖြစ်တယ်ကြိုးစားနိုင်ရင်ဘုရားဖြစ်တာပဲအဲ့ဒါကြောင့်မို့လို့လုံလဝိရိယရှိပြီးလုံလဝိရိယထက်သန်နေတဲ့ပုဂ္ဂိုလ်တယောက်ဟာသူကစိတ်ဓာတ်ကြံ့ခိုင်မှုကိုရရှိစေတတ်တဲ့ပုဂ္ဂိုလ်တူဖြစ်လာတယ်ဟောအလုံးချုံကုန်ပြီးတော့မြတ်စွာဘုရားကနှိုင်းရှင်ပြီးတော့တစ်ခုစီတစ်ခုစီခေါ်သွားလိုက်တာကောင်းပြီစိတ်ဓာတ်ပြောညံ့တဲ့ပုဂ္ဂိုလ်ရဲ့အဆုံးသတ်ကဘာဖြစ်လဲစိတ်ဓာတ်ကြံ့ခိုင်တဲ့ပုဂ္ဂိုလ်ရဲ့အဆုံးသတ်ကဘာဖြစ်လဲဆိုအဆုံးသတ်ခြင်းမတူဘူးလေစိတ်ဓာတ်ပြောညံ့တဲ့ပုဂ္ဂိုလ်ဟာဘာနဲ့ဥပမာတူတော့ဆိုရင်တံဝေပတတိမှာတော့ဝါတော်ရုက္ခံဝဒုက္ကလံမြစ်ကဘာမှာပေါက်တဲ့သစ်ပင်ရှည်တိုက်စားလို့အမြစ်တွေကလည်းပေါ်နေပြီရှည်ကဘာမှာရေကလည်းတိုက်စားတယ်ကဘာကလည်းပြိုးနေတယ်လေလေးမတို့လိုက်နဲ့ဝုန်းဆိုပြိုကျသွားမှာပဲလေစိတ်ဓာတ်ပြောညံ့တဲ့ပုဂ္ဂိုလ်တော်ဟာလောကရန်မုန်တိုင်းလေးနည်းနည်းလေးနဲ့မတို့လိုက်နဲ့ပြိုလဲသွားမှာပဲဟောစိတ်ဓာတ်ပြောညံ့တဲ့ပုဂ္ဂိုလ်ဟာအားမရှိတဲ့သစ်ပင်တစ်ပင်ဟာလေလေးတိုးလိုက်တာလည်းပဲလဲကျသွားသလိုအမြင့်ထောင်ပြီးတော့လဲသွားသလိုပျက်စီးခြင်းနဲ့ပဲကြုံရမယ်လို့မြတ်စွာဘုရားစိတ်ဓာတ်ပြောညံ့တဲ့ပုဂ္ဂိုလ်ရဲ့အခြေအနေတစ်ခုဖော်ပြပြီးတော့ဒါဖြင့်စိတ်ဓာတ်ကြံ့ခိုင်တဲ့ပုဂ္ဂိုလ်ကြတော့ဘယ်လိုအခြေအနေရှိတော့ဆိုရင်နော်စိတ်ဓာတ်ကြံ့ခိုင်တဲ့ပုဂ္ဂိုလ်ကြတော့ဘာလဲတံဝေနပတတိမာရောစัจ jit ဘက်တွေကဘလို့မှမလွှမ်းမိုးနိုင်ဘူးတဲ့ဝါတောသေလံဝပပတံတာမန်တိုက်တဲ့လေလေးဟာ၆တောင်ကြီးကိုရွှေရှားဖို့မပြောနဲ့လှုပ်တော့မလှုပ်နိုင်ဘူးလှုပ်အောင်မလှုပ်နိုင်ဘူးအမတန်ပြင်းထန်တဲ့မုန်တိုင်းကြီးတွေဟာလည်းပဲ၆တောင်လေးကိုရွှေရှားဖို့မပြောနဲ့လှုပ်တော့လှုပ်အောင်မလှုပ်နိုင်ဘူး၆တောင်ကြီးကဲ့သို့ကြမ်းခိုင်ပြီးတော့အရာရာမှာအောင်မြင်မှုတရဖူဆောင်းနိုင်တယ်လို့ဟောဒီဒေသနာတော်ဟာဒီလိုဆုံးမလို့ရင်ဖြစ်ပါတယ်ဒါကြောင့်တရားချစ်ခင်သူတော်စင်ပြိဿအပေါင်းတို့စိတ်ဓာတ်ပြောညံ့သူနဲ့စိတ်ဓာတ်ကြံ့ခိုင်သူဆိုတဲ့ပုဂ္ဂိုလ်နှစ်ဦးရဲ့အခြေအနေတွေကိုလေ့လာမှတ်သားပြီးဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့အတိုင်းစိတ်ဓာတ်ကြံ့ခိုင်သူဖြစ်အောင်တို့တွေကြိုးစားအထောက်ကြရမှာဖြစ်တယ်လို့ကိုယ်စီသဘောကျပြီးမြတ်စွာဘုရားရဲ့အဆုံးအမတိုင်းကိုယ်ဘဝကိုမြင့်တယ်နိုင်အောင်ကျင့်ကြံကြိုးကုပ်အားထုတ်တော်မူနိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတ္တဝါများစွာသေရန်กว่าသံဃာကြပါစေတတ္တဝါများစွာသေရန်กว่าသံဃာကြပါစေမေတ္တာရေချမ်းဘုရားဖြံဉာဏ်ကြပါစေမေတ္တာရေချမ်းဘုရားဖြံဉာဏ်ကြပါစေသက်ရှိကျမ်းမာစိတ်ချမ်းသာဝိရသန္တပြေပါစေသက်ရှိကျမ်းမာစိတ်ချမ်းသာဝိရသန္တပြေပါစေဘုံလံကဒုက္ခပင်ကစားမေတ္တံပုံနေတုသင်္ကမမနောတရတိသဝေတံဘဝယံတုဒုက္ခန္တကမေတ္တာပုံနေတုသင်္ကမစုပေါင်းပုအမေတ္တာတဟုရောက်ယူပါဝင်ဝေလာမင်းနှင့်ရောက်ခြင်းရှေယုံပေါင်းစုံရခြင်းကြောင့်သဗ္ဗေတံပြည့်မဲ့ဥတုံလုံးစုံများစွာတတ္တဝါတို့၏မနောတရတိမြင်မြန်ဖြူစင်အေးကြည်လင်းသည့်ရေစဉ်ပြည့်တင်းစိတ်နှလုံးတည်းဟူသောရေအိုင်ကြီးအတွင်၌ဒုက္ခဝေဒနာစင်ထာဝရအေမြจิตတာယာပွင့်လန်းချမ်းသာဒုက္ခတည်းဟူသောကုမုဒ္ဒရာကြာပန်တို့သည်
ဖုံးလန္တဝန္တာရှင်မျိုးဝမုံလူလျက်ကြည်နုွယ်ကြုံဖူးပွင့်ညပုံသည်ဖြစ်ဖြစ်သူကံတကလေးအောင်လေးတဲ့ရောရှက်သင်္ကြန်ပိတိတိဟုသောယနန်တို့သည်ဘဝယံတုကောင်းစွာမဲ့သွေကြိုင်လည်၍နေကြပါစေကုန်သတည်း